ော်ဒါကပါပြီးတော့ဒီလိုခစ်ကြီးမှာဒီလိုအခွေထုတ်နိုင်တယ်ဆိုတော့ဒါအကုန်ယူပါတယ်အဓိကအကျိုးမြတ်အတွက်မဟုတ်ဘဲနဲ့ဒါပြည့်သက်အတွက်ထုတ်တာဘာမှလည်းဟိုရမှာလည်းမဟုတ်ပြန်လဲတကယ်လည်းမရဘူးဘယ်လိုပဲဖြစ်ဟိုဒါထုတ်တယ်ဆိုတာဒါသူ့ဒါအနုပညာပေးဆက်မှုပေါ့နော်အဲ့တက်ကုန်ပါ Congratulations ပါဟုတ်ဒီနေ့ကတော့ခင်ပါရဲ့အမြင်လည်းပွဲရမှာဆိုလည်းတွေ့နေကြပါတော့ပြောတော့ဖော်ယူတဲ့သဘောလည်းကောင်းတယ်ပြီးသူချင်းလေးလည်းကြိုက်တယ်သူချင်းလေးဆိုလို့ရှိရင်လည်းဟိုနားထောင်တာနားဆွဲပေါ့နော်ပြီးလိုက်ဆိုလို့ရတဲ့တချင်လေးဆိုကိုလည်းသူ့ရဲ့ပြည့်သက်တယောက်ပါပဲအဲ့တော့ကြိုက်လဲကြိုက်တယ်အဲ့ဒါကြောင့်မို့အာသူဒီတိုင်းပဲဖိတ်ယုံရှိသေးတယ်နက်နက်ထိုးလာခဲ့ရပွဲကိုသူ့ရဲ့တချင်လေးလည်းဘလိုမျိုးပေါ့နော်အစ်တတွေထပ်ပြီးခံစားရမလို့ဆိုသိချင်လို့ပါဟုတ်ဟုတ်ကြိုက်တယ်သူတို့ဆိုဒါလိုက်ဆိုလို့ရတယ်သူခုနပြောဆိုပေါ့ဒါသူတို့ခံစားလို့လည်းရတယ်လိုက်ဆိုလို့လည်းရအဆင်ပြေတယ်အဲ့တော့ကြိုက်ပါတယ်ဟုတ်အာအဓိကတော့အဲ့လိုမျိုးကိုကိုတနေ့နေ့ပြင်ရတဲ့ပုံနဲ့လည်းရိုးနေအဲ့တော့နည်းနည်းလေးပေါ့ fashion ပို့ကြအောင်လို့နည်းနည်းမျက်လုံးအဲ့ဟိုဆာပါ brown spooky လေးချဲလာတာပါဟုတ်အဲခုကဒီ make up demonstrationရှင်ရိုက်ဖို့လေးရှိရဲအဲပြီးတော့ online ကြော်ညာလေးပေါ့နော်တခုနှစ်ခုကန်လန်းထားလေးလုပ်ပေးဖို့လေးရှိရဲအဲပြီးတော့ခု make up လေးနေပေါ့ make up ကတော့ဒါဝါကျွကာလာဆိုတော့သူတို့သမီးတွေတော့ရှောက်ဖန်လေးပေးဖြစ်တယ်ဟုတ်ရုပ်ရှင်ပြီးသွားပြီရုပ်ရှင်9ရက်အကုန်လုံးပြီးသွားပြီပေါ့နော်ခုကားဆက်နေပြီသူတို့ဆယ်လာပိုင်းတော့တင်မလားမသိဘူးဟုတ်ဟောသူတို့ခုနှစ်လပိုင်းမှာတော့တရေကရိုက်ဖို့တခုတော့ပြောထားရှိရဲအဲအဆင်ပြေတော့ရိုက်ဖြစ်မှာပေါ့နော်ဟုတ်အဲ့လိုတော့မဟုတ်သေးဘူးခုကလောလောဆယ်ဇက်ရေးနေပေါ့နော် producer ဇက်ရေးပြီးတော့ပြောပြီးပြီဆိုရင်တော့အားလုံးစီစဉ်ရမှာပေါ့9လပိုင်း6လပိုင်းလောက်ဆိုရင်တော့ရိုက်ဖြစ်ပြီဆိုစီစဉ်ရတော့မှာပေါ့ဟုတ်ကဲ့အဓိကတော့ဟိုဇက်ကောင်းတယ်ပြီးရင်ကိုရီမိတ်မရှာတယ်မထိခိုက်တဲ့ဇက်မျိုးဆိုရင်ရိုက်ချင်တယ်အဓိကအပျော်လေးဆိုပိုရိုက်ချင်တယ်သူကကျတော့အပျော်နဲ့ပို့ပြီးအချိုးပေးရောအဲ့လိုမျိုးရိုက်ချင်တယ်ကွာကျ drama ကျတော့မင်းသားမင်းသမီးလည်းမဟုတ်တော့တိတ်ပြီးမပိုင်နိုင်ဘူးမလုပ်တော့ကိုရီကျတော့တရုတ်ဆောင်အစ်စ်မယ်ဆိုတော့အဲ့လိုမျိုးလေးဆိုလုပ်ကြည့်ချင်တယ်ပေါ့နော်အခုမှစလုပ်တယ်လူတွေဆိုတော့အဲ့လိုကောင်းပျော်ပျော်ရွှင်တဲ့ကိုကြည့်လိုက်တဲ့လူတွေလည်းပျော်ရမယ်အပျော်ကိုရီမိတ်မရှာလည်းမထိခိုက်ဘူးဆိုရင်တော့လုပ်ချင်တာဟုတ်ပါဘူးဆိုတော့လောမိုင်းရံနဲ့ပတ်သက်ပြီးတော့ကိုအေးဆေးလို့ပြောရအောင်အေးဆေးပါရဲ့ငကိုရဲလည်းအေးဆေးပါစိတ်ချမ်းသာနေရတယ်ဟုတ်ဟောဒီလိုပါပဲကြားရောလည်းအဓိကတော့လည်းတရားကြောင့်နားလည်မှုရှိသွားတယ်အေးချမ်းသွားပါပဲဒါပါပဲပို့ပြီးတော့ဘာမှမဖြစ်တော့ဘူးပေါ့နော်ဟုတ်ကဲ့ကယ်ရီရမ်းများတော့မသိဘူးပေါ့နော်ကြည်ရတော့မုံဆွဲလို့ပါအောင်ဆိုကြိုက်တယ်အဲ့ကိုင်းဆိုအရန်ကြိုက်တယ်ပြီးရင်နောင်နေဦးရန်တင်သေးသီးတို့ကမမျက်လေးတို့ကားရှိမယ်အဲ့လိုမျိုးတော့ရှိအောင်ရှိကျဲအကြည့်ပြတာရတော့အဲ့လိုတော်တော်များတယ်ခုနကပဲ pressure ဆိုလည်းကိုယ်ဖိတ်တာရများတော့ကြည့်ပြပါတယ်အကုန်လုံးတော့အားလုံးတော့သူတော့စူးစမ်းထားကြတာလေးပေါ့နော်ဘယ်သူရမလဲဆိုတော့မပြောရဘူးဟုတ်ကဲ့ပြင်ပြီးတော့တက်ပြင်မှာဟုတ်လိမ့်ပေးလိမ့်လဲလိမ့်ပေးဖြစ်မယ်တက်လဲတက်ဖြစ်မှာဒါတော့နှစ်တိုင်းတော့ဝါသနာလည်းပါတယ်ကိုယ်တိုင်ကလည်းဒါမင်းသားမင်းသမီးတွေပြည့်တတ်ပဲလေအဲ့တော့ကျတော့ကိုယ်လိမ့်ပေးပြီးတော့ပွဲတော့တက်ဖြစ်ပါတယ်ပြီးတော့နှစ်တိုင်းကလည်းအမြဲမိတ်ကပ်ပညာရှင်တွေကိုဖိတ်တဲ့ထဲမှာသူတို့လည်းအမြဲဖိတ်စာရတယ်အဲ့တော့တက်ဖြစ်ပါတယ်ဟုတ်အော်ဒီစစကြိုက်ကားကြီးကိုအားပေးပါအမှသူတို့တွေကနောက်ထပ်ထပ်ပြီးတော့ဗောနော်ခွန်အားရရပြီးထပ်ပြီးတော့ဒီကားကြီးထွက်လာအားပေးတော့မှထပ်ပြီးလုံးလို့ရမှာပေါ့နော်ကိုရအရန်ဝါသနာလည်းပါရဲ့လုံးလည်းလုံးချင်တယ်အဲ့ဒါကြောင့်အပိပါလို့ချစ်ပေးပါလို့ဟုတ်